တမရော်အေကသိမ်းပိုက်ထားသောမြို့နယ်များရှိဝန်ထမ်းဌာနများနှင့်ဌာနဆိုင်ရာရုံးများတွင်တာဝန်ထမ်းဆောင်ခဲ့ကြသောစစ်ကောင်စီဝန်ထမ်းများနှင့်ဖြင့်စစ်တွေသို့လာရောက်၍သတင်းပေးပို့ကြရန်အတွက်တာဝန်ထမ်းဆောင်ကြရန်အတွက်စစ်ကောင်စီကညွှန်ကြားလိုက်ကြောင်းသိရှိရပါသည်လက်ရှိချိန်တွင် AA ကပလောဝမြို့နယ်ကြောက်တော်မြောက်ဦးမိန်ပြားပေါက်တော်ပုံနာကျွန်းမြေပုံမြို့နယ်နှင့်ရံပြဲမြို့နယ်စုစုပေါင်းမြို့နယ်ရှင်းမြို့နယ်ကိုသိမ်းပိုက်ရရှိထားခဲ့ကြောင်းသိရှိရပါသည်စစ်ကောင်စီအနေဖြင့် AA သိမ်းပိုက်ထားသောမြို့နယ်များမှာဌာနဆိုင်ရာဝန်ထမ်းများကို AA က၎င်း၏အုပ်ချုပ်ရေးရန်ရာများအတွက်အသုံးချမည်ကိုအလွန်စိုးရိမ်နေသည့်အတွက်ထို့သို့အမိန့်ထုတ်ပြန်လိုက်ခြင်းဖြစ်ကြောင်းတို့ရာတွင်စစ်ကောင်စီကအခြားမြို့နယ်များမှဝန်ထမ်းများကိုစစ်တွေသို့လာရောက်၍သတင်းပေးပို့ခိုင်းတော်လဲလက်တွေ့တွင်စစ်တွေမှဝန်ထမ်းများကိုယ်တိုင်ပင်ထွက်ပြေးရန်အတွက်ကြံစည်ပြင်ဆင်နေကြကြောင်းသိရှိရပါသည်လက်ရှိချိန်တွင်စစ်ကောင်စီကစစ်တွေမြို့နယ်တွင်ဌာနဆိုင်ရာဝန်ထမ်းများကိုပါလက်နက်များထုတ်ပေး၍ခုခံစစ်အတွက်ပြင်ဆင်နေကြောင်းသိရှိရပါသည်ဆက်လက်၍တင်ဆက်ပေးသောသတင်းကတော့ရန်ကုန်တိုင်းမြို့နယ်များရှိရပ်ကွက်များနှင့်ကျေးရွာများမှာတရက်ကွက်လျင်လူငယ်၄ဦးမှ50ဦးထိလာမဲ့ဧပြီလအတွင်းစစ်မှုထမ်းရန်အတွက်နာမည်နေတကွာစင်ကောတချို့ရက်ကွက်များတွင်မဲနိုင်ရရွေးချယ်ခံနေဆိုတဲ့တဲ့ရင်ကိုထပ်မံရေးတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းမြို့နယ်များရှိရက်ကွက်များနှင့်ကျေးရွာများမှတရက်ကွက်လျင်လူငယ်၄ဦးမှ50ဦးထိလာမဲ့ဧပြီလအတွင်းစစ်မှုထမ်းရန်အတွက်နာမည်နေတကွာဇမနီညပိုင်းမှာစတင်၍စင်ကောမှုများစတင်ပြောင်းဝင်နေပြီးတချို့ရက်ကွက်များတွင်လည်းလူငယ်များကိုမဲနိုင်ရွေးချယ်နေကြောင်းသိရှိရပါသည်။မတ်လ13ရက်နေ့နံနက်ပိုင်းမှာမင်္ဂလာတောင်ညွန်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှုဦးစီးဌာနရုံးတွင်အစည်းအဝေးခေါ်ယူပြီးအသက်24နှစ်မှအသက်30နှစ်အကြားလူငယ်များကိုဦးစားပေး၍စစ်မှုထမ်းခံမည်ဖြစ်ကြောင်းရှေ့တန်းမထွက်ခိုင်းပဲတက်လွန်ချုံရေးအတွက်နိုင်ငံတော်ဝန်လုံးပို့ဆောင်မည်ဖြစ်ကြောင်းစစ်ကောင်စီကပြောဆိုခဲ့ကြောင်းသိရှိရပါသည်။ရန်ကုန်တိုင်းကော့မိုးမြို့နယ်နှင့်ကိုညံကုန်းမြို့နယ်တွင်ရှိကျေးရွာများကိုစစ်မှုထမ်းရန်အတွက်ယမနေ့ညပိုင်းလူငယ်များကိုမဲနိုင်ခိုင်းကြောင်းကိုညံကုန်းမြို့နယ်တော်ကလူကျေးရွာမှာလူငယ်တချို့ယမနေ့ညပိုင်းတွင်မဲပေါက်ပြီးနောက်ယခုနံနက်ပိုင်းတွင်စစ်တကလာရောက်ရခေါ်ဆောင်သွားခဲ့ကြောင်းသိရှိရပါသည်။ရန်ကုန်တိုင်းကော့မိုးမြို့နယ်ပြာဖို့ကျေးရွာအုပ်စုတွင်လည်းလူငယ်များစစ်မှုထမ်းရန်အတွက်မတ်လ13ရက်နေ့တွင်မဲနိုင်ခိုင်းပြီးလူငယ်3ဦးကိုစစ်မှုထမ်းရန်အတွက်မဲပေါက်ကြောင်းသိရှိရပါသည်။အလားတူရန်ကုန်တိုင်းလဲကူးမြို့နယ်ပေါင်ကြီးကျေးရွာအင်းနိုင်ကျေးရွာပါဝင်ကျေးရွာများတွင်ယနေ့လူငယ်များကိုရက်ွက်အုပ်ချုပ်ရေးမှုရုံးသို့ဆင်ခေါ်ပြီးဧပြီလစစ်မှုထမ်းရမည်လူငယ်များအတွက်ဟူသောမဲနက်ခိုင်းနေခြင်းဖြစ်ကြောင်းသိရှိရပါသည်။ထို့အတူမင်္ဂလာတော်မြို့နယ်ရက်ွက်အုပ်ချုပ်ရက်ွက်တွင်စစ်မှုထမ်းရအတွက်လူငယ်50ဦးနာမည်စာရင်းအတွင်းကဆင်ခေါ်လိုက်ပြီးယနေ့တွင်စစ်တကာလာရောက်ခေါ်ဆောင်မည်ဖြစ်ကြောင်းသိရှိရပါသည်။ထို့အတူမြို့နယ်အလုံးတွင်လည်းဧပြီလတွင်ပထမဦးဆုံးစစ်မှုထမ်းရမည်လူငယ်များနှင့်စက်တိုက်စစ်မှုထမ်းရမည်လူငယ်များ၏အမည်စာရင်းများနှင့်ကိုယ်ရေးရစပွဲများကိုကောက်ခံနေပြီဖြစ်ကြောင်းလည်းသိရှိရပါသည်။အကာကွယ်ရဲဘော်ထမ်းမှတနက်ကိုလူယူပြီးပစ်ခတ်သဖြင့်အပြန်အလှန်ပစ်ခတ်မှုဖြစ်ရမှာတရင်မှုကတော်ဤချယ်ရီကျော်နှင့်အမျိုးသမီးတဦးသေဆုံးကြောင်းသိရပါသည်။တရင်မှုကတော်ကတခြားအမျိုးသမီးတဦးနဲ့အတူတင်စီရက်မှာဟွန်ဒါဖစ်ကားအဖြူနဲ့အကြွေးလိုက်တောင်းတာအဲ့ဒါကိုကျွန်တော်တို့ကတရင်ရလို့တားစစ်တာကိုရဲဘော်စီကလက်နက်လူယူထွက်ပြေးခုခံလို့ပစ်ခတ်ဖမ်းဆီးရေးသိဆုံးပါတယ်။သူတို့အလောင်းကတော့စစ်တောင်းမြစ်ထဲချလိုက်ပြီးဖုန်းနဲ့ငွေသားတချို့နဲ့ကားကိုသိမ်းဆီးရမိတယ်။တရင်မှုကတော်ကကာကွယ်ရေးရဲဘော်စီကတနက်ကိုလူပြီးပြန်ပစ်တာထွက်ပြေးဖို့လုပ်တာဟုစိတ်တူလူကဲအဖွဲ့မှဘူတော်ကကရှင်းပြကြောင်းသိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့အေအေတိုက်ခိုက်မှုကြောင့်အိန္ဒိယသို့စစ်သားများထွက်ပြေးတဲ့စစ်သားများပြန်ခေါ်မိစစ်လေရင်လမ်းချော်လေရင်လမ်းချော်မှုကြောင့်ထိခိုက်ဒဏ်ရာရတဲ့စစ်သားများကိုလူနာတင်ရင်ဖြစ်တဲ့စဉ်ရင်းမတော်တဆမှုထွက်ဖြစ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်တပ်တော်အေအေရဲ့တိုက်ခိုက်မှုကြောင့်အိန္ဒိယသို့စစ်ကောင်စီတပ်သား296ဦးထွက်ပြေးခဲ့ကြပြီးထွက်ပြေးတဲ့စစ်သားများပြန်ခေါ်မိစစ်လေရင်ဟာယမန်နေ့ကလမ်းချော်ခဲ့ကစစ်လေရင်လမ်းချော်မှုကြောင့်ထိခိုက်ဒဏ်ရာရတဲ့စစ်သားများကိုလူနာတင်ရင်ဖြင့်တည်ဆင်းရင်းမတော်တဆမှုထွက်ပြေးခဲ့ကြောင်းအိန္ဒိယသတင်းဌာနကသတင်းဖော်ပြပါသည်ယမန်နေ့ဇန်နဝါရီ23ရက်မနေ့ပိုင်းအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်လေးစိမ့်မှာမြန်မာစစ်လေရင်စစ်တပ်စစ်မှလမ်းချော်သွားခဲ့ကြောင်းမြန်မာစစ်လေရင်မှစုစုပေါင်းပိုင်းလော့အပါအဝင်လေရင်အမှုဒဏ်၄တပ်တပ်ဖွဲ့ဝင်14ဦးလိုက်ပါခဲ့ပြီးလေရင်အမှုဒဏ်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်ဒဏ်ရာရရှိတဲ့မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးကိုလူနာတင်ရင်ဖြင့်ဆေးရုံသို့ပို့ဆောင်စဉ်လူနာတင်ရင်မှာမတော်တဆမှုထပ်မံဖြစ်ပွားခဲ့ကြောင်းဒဏ်ရာရရှိသူများကိုတဲဆောင်တဲ့လူနာတင်ကားဟာလေဆိပ်အထွက်မှာဂုံးကျော်တရာဖြင့်တိုက်မိခဲ့ကြောင်းလူနာတင်ကားဟာလေဆိပ်အရေးပေါ်ထွက်ပေါက်မှထွက်စဉ်ဂုံးကျော်တရာဖြင့်တိုက်မိခဲ့ရမှာလူနာတင်ကားမှာညက်နေခဲ့ကြောင်းယင်းဖြစ်စဉ်ကြောင့်လူနာတင်ရင်ပျက်စီးသွားခဲ့ကြောင်းသိရပါသည်
ဇန်နဝါရီ19ရက်နေ့မှာစစ်ကောင်စီတပ်သား286ဦးအိန္ဒိယသို့ထွက်ပြေးတဲ့အတွက်ဇန်နဝါရီ22ရက်နေ့မှာစစ်သား196ဦးမြန်မာစစ်တပ်ကလေယာဉ်ဖြင့်ပြန်လည်ခေါ်ဆောင်ခဲ့ခြင်းဖြစ်ကြောင်းယမန်နေ့ဇန်နဝါရီ23ရက်နေ့မှာကျန်းရှိနေတဲ့စစ်သား96ဦးကိုပြန်လည်ခေါ်ဆောင်ရန်တွားရောက်စဉ်စစ်လေယာဉ်ပြန်လည်ချုံမှုဖြစ်ပွားပြီးနောက်နောက်ဆက်တွဲမတော်တဆမှုများဆက်တိုက်ဖြစ်ပေါ်ခြ
ဖြစ်ခဲ့သည့်ကျင်းစာများတင်နေပြီးဟုလူမှုကွန်ရက်မှာတုံးသက်ရေးသားကြပါသည်။ဒီသူတွေကိုအစုလိုက်အပြုံလိုက်ပုံကျဲတက်တဲ့စစ်ခွေတွေအခုလေရင်လမ်းချော်တွေလမ်းချော်ပြီးတော့လူနာတင်ရေးမတော်တဆချက်ဖြစ်တဲ့ဒါမျိုးတွေကမမြင်ရတဲ့ကျင်းစာတွေပဲမင်းအောင်လိုင်လည်းတိတ်မကြခင်ကျင်းစာထီအောင်မှာဟုမန္တလေးမှာဆိုမြန်မာအကောင်ပိုင်ရှင်ကရှင်းတာထားကြောင်းသိရပါသည်။ ဆလတ်တေဆဘေမဲ့တရင်ကတော့စီဆိုင်မျိုးကိုစစ်ကူသွားရန်ပြင်ဆင်နေသည့်ဟိုပုံးမျိုးအမြောက်တပ်ကိုဒရုန်းဖြင့်တိုက်ခိုက်မှုစစ်ကောင်စီတပ်သားကိုဦးသေဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မျိုးကိုစစ်ကူသွားရန်ပြင်ဆင်နေတဲ့ဟိုပုံးမျိုးအမြောက်တပ်ကိုဒရုန်းဖြင့်တိုက်ခိုက်ရာစစ်ကောင်စီတပ်သားကိုဦးသေဆုံးခဲ့ကြောင်းစီးရီးသတင်းရင်းမြစ
A pwe wing go ute soga. Nasejo tika danya yashike town the abare. Sees I mugo same mo pinsin susani de lenaji sakango. Down ji pidia ga drone boje taralo diare. Eddie lenaji sakanga ho bomu amyalte. Dita call lenaji debo. Drone boje taka kayana. Sikansi tata kugang la tibi. Nasejo doze niva danya yare. They don't take it to read a mass, Sakasa, Laokan, Bomujita, Piano, Pitu, Sitrile, Pawinide, Sitaka, any the name about Jazzy, what the name like Big Bentare? The name about Jaturigo, that you may look change out near who say it to him make up your sovare. Tobi, Manabai Malay, Nanto Jio Anishi, a temper sitter Sakane, Sitta Laokan, Piano, Pitu, Sakango, Pian Aline, Mohammed Jamyaga, Thing Pipino, Sisa Mugo, Maniga, Yabaima, Pian Aline, Mohammed Jaka Yaga, Win Thing Misuto, the name Trapponita, Sisa Muma, Jason Niga, Tamita Zumia, Down Jim Yugo, Trapi Nizan, the Yabari. A cool Sisa Mune, Psycho Sandia Jiama, Longa, Jason Chow Ganibi, the Echamaran, Johnny Yari, who see it in him make up your so down the Yabari. ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မန္တလေးတပ်ဦးလေးတပ်စခန်းကိုရှော့တိုက်တုံးအားလုံးဖြင့်ပစ်ခတ်တိုက်ခိုက်မှုအဆောက်အုံတစ်ခုထိမှန်ပြီးနောက်ရှော့တိုက်တုံးခုနှစ်လုံးပြင်မာရွေစစ်ကောင်စီတင်းစီသွားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတပ်ဦးလေးတပ်စခန်းကိုယမန်နေ့ညနေပိုင်းရှော့တိုက်တုံးအားလုံးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းအာဘန်စပက်ရှယ်အော်ပရေရှင်း US ကိုမြို့ပြအထူးစစ်ဆင်ရေးမှမဟာမိတ်အဖွဲ့နဲ့အတူတာဝေးပြတရားခေါ်မှာစံနှလုံးဖြင့်တိုက်ခိုက်ခဲ့ကြောင်းရင်းမြစ်ရှင်ကိုဘလစ်ဝါရာဖော်မြန်မာ BWN ရဲ့ပန်ပိုးကူညီမှုဖြင့်မြို့ပြအထူးစစ်ဆင်ရေး US ဇုန်နဲ့အတူမဟာမိတ်ဖြစ်တဲ့စကျူရတီအန်စပက်ရှယ်ဖော့စစ်ဒီအမ်ဒီဝိုင်းတို့ပူးပေါင်းဖော်ဆောင်ခဲ့ကြောင်းသိရပါတယ်။ တရအူးလေတက်စကန်ကိုရှော့တိုက်တုံးဆက်နှလုံးဖြင့်ပြစ်ခတ်တိုက်ခိုက်ရာရှော့တိုက်တုံးငါးလုံးသာပြစ်ခတ်နိုင်ခဲ့ကြောင်းရှော့တိုက်တုံးခုနှစ်လုံးမှာချုပ်ရင်းချက်ဖြစ်ပြီးမပြစ်ခတ်နိုင်ဘဲထားပြစ်ခဲ့ရကြောင်းရင်းရှော့တိုက်တုံးခုနှစ်လုံးကိုစစ်ကောင်စီကသိမ်းဆီးသွားခဲ့ကြောင်းUSO မှတာဝန်ရှိသူကပြောပါရယ်ရှော့တိုက်တုံးဆက်နှလုံးပြစ်ခတ်ရန်ရည်ရွယ်ခဲ့ပေမဲ့ခုနှစ်လုံ